serve your running ပေါ့ no? Okay အဲ့ချိန်မှာကျွန်တော်တို့ conference လောက်တော့မယ်ပေါ့ no? အဲ့ကျွန်တော်ဒီမှာ conference နှိပ်လိုက်မယ် အဲ့တော့ကျွန်တော်ဒီမှာ conference နှိပ်လိုက်ပြီဆိုတာနဲ့ ကျွန်တော် video wall စပြီးတော့ပွင့်လာမယ် ကျွန်တော်တို့ဒီထိုင်ကုန်တစ်ခုချင်းစီရဲ့ရှေ့မှာရှိတဲ့ monitor တွေ mic တွေ အကုန်လုံးကျွန်တော်အပေါ်တက်လာမယ် paperless conference system စပြီးတော့အလုပ်လုပ်ပြီပေါ့နော် ကျွန်တော်တို့က conference system နှိပ်လိုက်ရင်ဒီတိုင်းဖြစ်လာမယ်။အဲနောက်ကျွန်တော်တို့က conference လုပ်နေတယ် meeting လုပ်နေတယ်အဲ့ဒီခါမှာကျွန်တော်ကြားပြနေတဲ့အားထားပါတော့နေ့လေ coffee chain ရောက်သွားတဲ့အတွက်ကျွန်တော်ခဏနားမယ် break မယ်ပေါ့နော်အဲ့ဒီခါမှာကျွန်တော်တို့က coffee time coffee talk ဖို့ခဏအချိန်နားမယ်ပေါ့နော်အဲဒါဆိုရင်ကျွန်တော်တို့ view ကြည့်ဖို့အတွက် curtain တွေပွင့်လာမယ်ကျွန်တော်သရှင်းလန်လေးတွေထွက်လာမယ်သရှင်းပွင့်လာမယ်